အားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ချစ်ခင်လေးစားပါတော့မင်းဘပြည်သူများနဲ့တိုင်းသားညီကိုမောင်နှမများအားလုံးကျွန်တော်တို့အဖွဲ့ကနေပြီးတော့မင်္ဂလာပါလို့နှုတ်ခွန်းဆက်တာအပ်ပါတယ်ကျွန်တော်တို့အဖွဲ့ကနေပြီးတော့ညီကိုမောင်နှမများကိုမော်တော်ယာဉ်မော်တော်ဆိုင်ငယ်စတဲ့အင်ဂျင်နဲ့ပတ်သက်ပြီးတော့သုံးစွဲရတဲ့အင်ဂျင်ဝိုင်ပန့်ဖို့အထောက်အကူပြုချောစီတစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်ဒီအင်ဂျင်ဝိုင်ချောစီရဆိုရင်မိမိအသုံးပြုနေတဲ့အင်ဂျင်တွေကိုထည့်ပေးခြင်းအပြင်ဘလောက်အထိအကျိုးရှိတယ်ဘလောက်အထိအင်ဂျင်ကြန့်ခိုင်မှုကိုပိုမိုကောင်းမွန်စေတယ်ဆိုတာကိုလက်တွေ့ပြသသွားမှာဖြစ်ပါတယ်ကျွန်တော်တို့စမ်းသပ်ပြသသွားမှာကတော့အင်ဂျင်ဝိုင်အသစ်နဲ့စမ်းသပ်ပြမှာဖြစ်ပါတယ်အင်ဂျင်ဝိုင်အသစ်နဲ့ပို့တိုင်းမှုကိုစမ်းသပ်ပြီးတော့ကျွန်တော်တို့မိတ်ဆက်ပေးမဲ့ချောစီနဲ့ထည့်ပြီးတော့ပို့တိုင်းမှုကိုစမ်းသပ်ပြသသွားမှာဖြစ်ပါတယ်ကျွန်တော်ပြသသွားမှာကတော့10ဘိန်းကားရဲ့ဘောဒီနော်ဘလောက်မားတယ်ဘလောက်ကြန့်ခိုင်တယ်ဆိုတာနော်ကျွန်တော်ဝတ်ဆော့ဆရာတွေမော်တော်ယာဉ်သုံးစွဲသူတွေအားလုံးသိပြီးသားဖြစ်မှာပါအဲ့ဒီဘောဒီကိုကျွန်တော်တို့ဒီမှာစမ်းသပ်ပြသသွားမှာဖြစ်ပါတယ်သွားမှာဟုတ်ကဲ့ဘာအရာမှမရှိပါဘူးခင်ဗျာဒီမှာကျွန်တော်တို့10ဘိန်းကားရဲ့ဘောဒီဘာအရာမှမရှိပါဘူးเนาะကျွန်တော်ဒီဟာနဲ့ကျွန်တော်စမ်းသပ်ပြသသွားမှာဖြစ်ပါတယ်စမ်းသပ်ပြသွားမှာတော့ကျွန်တော်အင်ဂျင်ဝိုင်အသစ်နဲ့စမ်းသပ်ပြသသွားမှာဖြစ်ပါတယ်เนาะဒီအင်ဂျင်ဝိုင်အသစ်နဲ့ကျွန်တော်တို့ဒီ10ဘိန်းဘောနဲ့စမ်းသပ်တဲ့အခါမှာပုတ်တိုက်အားဘယ်လောက်ရှိတယ်เนาะဘယ်လောက်အထိပေါ့စားသွားလဲဆိုတာကိုကျွန်တော်ပထမဆုံးစမ်းသပ်ပြသသွားမှာဖြစ်ပါတယ်โอเคလုံးအင်ဂျင်ဝိုင်ဒီခုဒီကိုမလာဆိုင်ကနေပဲဝယ်လာတဲ့အင်ဂျင်ဝိုင်နော်အခုကျွန်တော်ဒီဆိုင်ကနေပြီးတော့ဒီဝါရှော့ကနေပြီးတော့သုံးစွဲနေတဲ့အင်ဂျင်ဝိုင်ဘူးနဲ့ကျွန်တော်စမ်းသပ်ပြသသွားမှာဖြစ်ပါတယ်အင်ဂျင်ဝိုင်ချက်ထောင်ပြခါဟုတ်ကဲ့เนาะအင်ဂျင်ဝိုင်အသစ်ပါเนาะအင်ဂျင်ဝိုင်အသစ်နဲ့စမ်းသပ်ပြသသွားမှာဖြစ်ပါတယ်အခုကျွန်တော်တို့ဒီအင်ဂျင်ဝိုင်အသစ်နဲ့ကျွန်တော်10ဘိန်းဘောထောက်ကိုကျွန်တော်စီမထည့်ပဲနဲ့ပထမဆုံးစမ်းသပ်ပြသသွားမှာဖြစ်ပါတယ်အခုကျွန်တော်ချောသီကိုမထည့်သေးပါဘူးเนาะအခုအင်ဂျင်ဝိုင်အသစ်နဲ့ပဲကျွန်တော်စမ်းသပ်ပြသသွားမှာဖြစ်ပါတယ်အခုစီလေပတ်မှုကိုပေးလိုက်ပြီအဲ့ဒီစီလေပတ်မှုကိုကျွန်တော်ဝိတ်ဘိန်းနဲ့ကျွန်တော်ဖိချပြီးတော့စမ်းသပ်ပြတ်သွားမှာဖြစ်ပါတယ်။ဒါတပိန်းထည့်ထားပဲနော်ပေးပို့ထားတယ်နော်တပိန်းထည့်ထားပြီးတော့ပေးပို့ထားပါတယ်အခုနောက်တပိန်းထပ်ထည့်ပါမယ်နော်သူ့ရဲ့အတန်လဲကျန်းနေပါတယ်နော်ဆက်တန်အခုနှစ်ပိန်းနဲ့ပို့တိုက်အောင်နော်ပြတ်သွားဖြစ်ပါဒီဘက်အချမ်းပဲပို့ထားဖိချပေးပြီနော်ရပ်သွားဝိတ်နဲ့ဖိချတဲ့အခါကျရင်ရပ်သွားတာဖြစ်ပါတယ်နော်ပရိသတ်တွေမြင်တဲ့အတိုင်းပဲအခုကျွန်တော်တို့နဲ့ထပ်ဖိကြည့်ပါအခုထပ်ဖိအားနဲ့ဖိပါရပ်သွားတာဖြစ်ပါတယ်နော်အခုကျွန်တော်ဝိတ်ဘိန်း2ဘိန်းနဲ့ကျွန်တော်အင်ဂျင်ဝိုင်အသစ်နဲ့ကျွန်တော်10ဘိန်းဘောထောက်ကိုစမ်းသပ်မှာအတန်ကြမ်းလေးနဲ့အားနဲ့ဖိတဲ့အခါကျရင်ရပ်သွားတာတွေ့ရမှာဖြစ်ပါတယ်ဆက်ပြီးတော့ကျွန်တော်တို့ချောစီနဲ့ထည့်ပြီးတော့ပြန်စမ်းသပ်မှာဖြစ်ပါတယ်ကျွန်တော်တို့အခုစမ်းသပ်မဲ့ချောစီနဲ့เนาะကျွန်တော်တို့အခုလေပတ်နေတဲ့အင်ဂျင်ဝိုင်အသစ်တဲကိုကျွန်တော်နည်းနည်းလေးထည့်ကြည့်ပြီးတော့စမ်းသပ်ပြတ်သွားမှာဖြစ်ပါတယ်เนาะဘယ်လိုအနေထားရှိရဆိုတော့ပရိသတ်များတွေ့မြင်ရမှာဖြစ်ပါတယ်ဟုတ်တယ်နော်တမ်းတယ်နော်လက်ရှိအခုအင်ဂျင်ဝိုင်အသစ်နဲ့လဲတဲ့အခါမှာเนาะအခုကျွန်တော်တို့ဘောထောက်ဟာစားသွားတာဖြစ်ပါတယ်เนาะမြင်တဲ့အတိုင်းစားသွားပါတယ်เนาะပူလဲတအားပူပါတယ်เนาะဘောထောက်မှာခြိုက်ဝင်သွားတာမြင်ရမှာဖြစ်ပါတယ်
အခုကျွန်တော်နောက်တစ်ပြန်ကျွန်တော်တို့ထဆန်းတပ်ပြတ်တော့သွားမှာဖြစ်ပါတယ်အခုကျွန်တော်တို့နော်ဒီအနေထားကိုပဲကျွန်တော်တို့ချောစီနဲ့ထည့်ပြီးတော့စမ်းသပ်ပြတ်တော့မှာဖြစ်ပါတယ်ဖိကြမယ်နော်ဖိကြည့်လိုက်ရင်နော်ဖိကြည့်လိုက်ရင်ဟိုကကျွန်တော်ချောစီမထည့်တဲ့အနေထားမှာဖိလိုက်ရင်ရပ်သွားတာဖြစ်ပါတယ်နော်လေပတ်မှုဟိုအတန်ကျန်းတဲ့အပြင်လေပတ်မှုလည်းရပ်သွားတာဖြစ်ပါတယ်နော်ဟုတ်ကဲ့နော်တိုက်ကြဟုတ်ကျွန်တော်ဆော်လာပါနော်ညီဘယ်ကြောက်တက်တက်အခုဆိုရင်ကျွန်တော်စမ်းသပ်မဲ့ချောစီနဲ့ထည့်ပြီးတော့စမ်းသပ်သွားမှာဖြစ်ပါတယ်ကျွန်တော်ပြသမဲ့ချောစီနဲ့အတန်မဲနားလာလားနော်အခုဆိုရင်စီထိပြီးရတဲ့အတန်လဲညက်သွားတယ်နော်ပြီးတော့အခုကျွန်တော် weight ဘိန်းနဲ့ကျွန်တော်စမ်းသပ်မှာဖြစ်ပါတယ်အခုဆိုရင်နော်အားရှိတော့ဖိချပြီးတော့စမ်းမှာဖြစ်ပါတယ်ဟုတ်ကဲ့ဖိချအတန်ညံ့ညံ့ညွန်ညွန်နဲ့ဖြစ်လာပြီးတော့နော်ဖိတဲ့အားကိုလည်းပြန်ခံနိုင်တာဖြစ်ပါတယ်နော်ခဏမီကိုမတက်ဘူးနော်ခဏအရင်တော့ကမီကိုထွက်တယ်နော်မီကိုထွက်ကျွန်တော်တို့နော်ဟိုဟာဘောဓာတ်ကိုမစားတဲ့ဘက်ပြန်လဲပြပြီးတော့ဖိချပြီးတော့တစ်ချက်ပြန်စမ်းပြန်နော်အခုဒါကခဏတွေးလိုက်ပြီးသားခဏကမလာတို့ဟိုတင်းစားရနာဟာနော်စားရဲဟာတန်သားပြန်ကြရင်ဘယ်လားအပူချင်းဘယ်လိုနေအပူရောလားအပူချိန်လဲဒီစီထက်ချင်းအပြင်အပူချိန်ရလဲရော့ကျသွားမှာဖြစ်ပါတယ်နော်ဆိုရင်ဘောတော့နော်တစ်ဖက်ပြန်လဲလိုက်အစ်စ်နဲ့ဘာမှချစ်အပြည့်ရမရှိရဲ့ဘဲနဲ့ကျွန်တော်ပြန်စမ်းသပ်သွားမှာဖြစ်ပါတယ်နော်ဟုတ်ခဏဘူးကအင်ဂျင်ဝိုင်ပဲနော်ပြန်ထဲမှာဟုတ်ကျွန်တော်ချိုးစီနဲ့ပြန်ထဲမယ်ဟုတ်ကဲ့အခုဆိုရင်အင်ဂျင်ဝိုင်အသစ်နဲ့ကျွန်တော်တို့မိတ်ဆက်ပေးတဲ့ချောစီနဲ့ရောပြီးတော့ကျွန်တော်တို့စမ်းသပ်ပြသသွားမှာဖြစ်ပါတယ်အခုဆိုရင်ဝက်ဘိတ်တစ်ဘိတ်တင်တယ်နော်နောက်ပြီးတော့ဝက်ဘိတ်နှစ်ဘိတ်တင်တယ်နော်အတန်ညံ့ညံ့ညွန်ညွန်နဲ့ဘာမှစူညံတယ်မထွက်ပါဘူးအခုဆိုရင်ကျွန်တော်တို့ကဲအားနဲ့ဖိကြည့်ပြီးတော့ပြသသွားမှာဖြစ်ပါတယ်ကဲဆရာနော်အတန်နားထောင်ကြည့်နော်အင်ဂျင်ကလေပတ်တယ်အခုဆိုရင်ကျွန်တော်တို့ဗလာကြီး workshop ပိုင်ရှင်ကိုမောင်လာနေပြီးတော့အားနဲ့ဖိပြီးတော့စမ်းသပ်နေပါတယ်နော်ဟုတ်ကဲ့စမ်းသပ်ပါတယ်ခင်ဗျနော်ဘယ်လိုမှမရပါနော်ဟုတ်ကဲ့အားနဲ့ဖိပါတယ်နော်ဘယ်လိုလဲအဆင်ပြေလားအဆင်ပြေတယ်နော်နောက်တစ်ယောက်စမ်းသပ်လို့ရပါတယ်နော်နည်းနည်းဖိပြကြည့်ပါနောက်တစ်ယောက်လာစမ်းသပ်ပြလို့ရတယ်ဟုတ်ပြီနော်အတန်ညင်းညင်းညွန်ညွန်နဲ့ဒီမှာကင်နာဘာကြောင့်မော်တာကြွတ်တာဖိထားပြီးတော့ဟိုမှာဖိနှစ်ခုလုံးဖိဟုတ်ကဲ့စမ်းသပ်နေပါတယ်နော်ကဲအားကောင်းကောင်းနဲ့နော်စမ်းသပ်ပြသွားတယ်ဖြစ်ပါတယ်မော်တာလောင်အောင်မကြောက်ဘူးဟုတ်ကဲ့နော်ဆရာတစ်ဖက်ကလောက်ပြပါမယ်ပြီးတော့အခုဆိုရင်စမ်းသပ်ပြနေရာမှာကျွန်တော်တို့ဘောတော့ဘလောက်စားသွားတယ်ဆိုတာပြန်လဲပြတ်တတ်မှာဖြစ်ပါတယ်ဒီမှာပြန်ကြည့်ကြည့်ပါဆရာမောင်လားဆရာကြည့်ကြည့်ပါခဏအခုကင်လာတယ်ဟောဘလောက်အပူကြီးဘလောက်ရှိတယ်ဒီဘောကြီးဘလောက်ပူလဲအခုဘောတော့ဘောတော့နဲ့အခုကျွန်တော်နော်ဒီကောင်ပပပဲဒီကောင်ဆရာနဲ့ရောက်လို့အားနဲ့ဖိတာနော်အခုကျွန်တော်တို့ချောစီရောအသုံးပြုခြင်းအပြင်ကျွန်တော်တို့ဘောတော့အခုမြင်ရတဲ့အတိုင်းပါပဲခင်ဗျာနော်ကျွန်တော်မထင်တော့ဘူးဟိုကနည်းနည်းကြီးချွတ်တဲ့အနေထားတော့ပဲရှိပါတယ်နော်ကျွန်တော်တို့ဘာမှဟိုကခြိုက်ရပြုတ်ရတယ်မရှိပါဘူးเนาะအဲ့ဒါကိုကျွန်တော်တို့ချောစီကိုအသုံးပြုခြင်းအပြင်အင်ဂျင်ရဲ့ဟိုဟာခိုင်ခန့်မှုเนาะကျွန်တော်တို့အင်ဂျင်ရဲ့တာရှည်ခံမှုကိုကျွန်တော်တို့မျက်ဝါးထင်ထင်တွေ့မြင်ရမှာဖြစ်ပါတယ်နောက်တစ်ချက်ပြသသွားမှာကတော့ကျွန်တော်တို့
ဒီမှာဒီယုံမှာနော်စွန့်ပစ်ထားတဲ့အင်ဂျင်ဝိုင်အကြနဲ့စမ်းသပ်ပြသသွားမှာဖြစ်ပါတယ်အဲ့ဒီအင်ဂျင်ဝိုင်အကြနဲ့ကျွန်တော်တို့စီမထည့်ပဲနဲ့အရင်တစ်ခေါက်စမ်းသပ်ပြသသွားမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့အင်ဂျင်ဝိုင်အကြနဲ့ဒီဝါရှော့ယုံကကိုမလာဝါရှော့ယုံကအင်ဂျင်ဝိုင်အကြနဲ့စမ်းသပ်ပြသသွားမှာဖြစ်ပါတယ်ခင်ဗျနော်ပထမဆုံးကျွန်တော်တို့စမ်းသပ်ပြသသွားမှာတော့ဒီအင်ဂျင်ဝိုင်အကြတစ်မျိုးတည်းနဲ့ကျွန်တော်တို့ဒီ7ဘိန်းဘောဓာကိုကျွန်တော်တို့စမ်းသပ်ပြသသွားမှာဖြစ်ပါတယ်ဟုတ်ကဲ့အခုဆိုရင်ကျွန်တော်တို့ဝိတ်ဘိန်းတစ်ဘိန်းတင်ပါတယ်နော်နော်အတန်တော်တော်ကျန်းပါတယ်နော်အတန်တော်တော်ကျန်းပါတယ်ခင်ဗျအတန်နားတော့နော်အငွေ့ပါထွက်ပါတယ်နော်မြင်ရတဲ့အတိုင်းအငွေ့ပါထွက်ပါတယ်နောက်တစ်ဘိန်းထပ်ထည့်ပါမယ်ဝိတ်ဘိန်းနှစ်ဘိန်းနဲ့ရက်သွားတာဖြစ်ပါတယ်နော်နော်ညီကိုမောင်မများမြင်ရတဲ့အတိုင်းဝိတ်ဘိန်းတစ်ဘိန်းဝိတ်ဘိန်းနော်ဒီမှာတစ်ဘိန်းနဲ့လည်နေသေးတယ်နောက်တစ်ဘိန်းနော်ဒီမှာညီကိုငွေလည်းထွက်ပါတယ်နောက်တစ်ဘိန်းထပ်ထည့်ပါမယ်နော်အတန်အကျန်းနဲ့မိကိုလည်းထွက်ပါတယ်နော် ရလာ အခုအင်ဂျင်ဝိုင်အကြနဲ့ဆန်းတာ လက်ကင်ကင် နော်လက်ကကင်လာပြီးတော့ဖိကြည့်နော်ရက်သွားတာဖြစ်ပါတယ်နော်အားနည်းနည်းထည့်လိုက်တယ်နဲ့နော်ရက်သွားတာကိုမြင်ရမှာဖြစ်ပါတယ်ဟုတ်အခုဆိုရင်ဝက်ဘိန်းနှစ်ဘိန်းရဲ့အားနဲ့တော့မှနော်မလဲနိုင်ပဲနဲ့ရက်သွားတာကိုမြင်ရမှာဖြစ်ပါတယ်အခုဆိုရင်ဘလောက်နော်အင်ဂျင်ဝိုင်အဟောင်းနဲ့တစ်ချက်ပို့လိုက်ဒီရှိ ဘလောက်စားပါလဲပြ နော်ဘလောက်စားသွားလဲနော်ဒီမှာတော်တော်ချိုက်သွားပါတယ်အင်ဂျင်ဟောင်းနဲ့နော်ဘောတော့7ဘိန်းဘောတော့တော်တော်ချိုက်သွားပူလဲတော်တော်ပူပါတယ်နော်မြင်ရတဲ့အတိုင်းနော်တော်တော်ချိုက်သွားပါတယ်လဲမနိုင်တော့ဘူးပြီးတော့အပူချိန်အငွေ့ပါပြန်มาတယ်နော်ပြီးတော့ဘောတော့လဲတော်တော်ချိုက်သွားတာကိုမြင်ရမှာဖြစ်ပါတယ်နော်အခုဆိုရင်ကျွန်တော်တို့ဒီအင်ဂျင်ဝိုင်အကြကိုပဲကျွန်တော်တို့ချောစီကြော်ညာတဲ့ချောစီနဲ့ထည့်ပြီးတော့ပြန်လဲစမ်းသပ်ပြတ်တတ်တော်မှာဖြစ်ပါတယ်မဟုတ်ဟိုကဘောတော့လဲအောင်မလား လေဝီကောင်ပဲခဏမယုံနိုင်ဘူး ဟုတ်ကဲ့ စီထည့်ပြီးတော့ ကဲအတန်လားထားလိုက်တော့ အခုဆိုရင်ကျွန်တော်တို့ကြော်ညာတဲ့ချောစီနဲ့ထည့်လိုက်ပါပြီအတန်လဲညံ့သွားပါတယ်အခုဆိုရင်ဝိတ်ဘိတ်တစ်ပိတ်ကျွန်တော်တို့တင်ထားပြီအတန်ညံ့တယ်မင်းကိုလည်းမထွက်ပါဘူးခင်ဗျနောက်တစ်ပိတ်ထပ်တင်ပါမယ်အတန်မဆူညံပါဘူးညံ့ညံ့ညွန်ညွန်နဲ့အတန်ဟာ လား နော်ကဲဆက်ဆရာတယောက်လာပြီးတော့ ခဏနဲ့တော့ဒီမှာကြိုင်ပြီးတော့ ဒီမှာကြိုင်ပြီးတော့ဟုတ်ကဲ့ကဲပြီးမယ်ဆက်ဆရာအားနဲ့ကိုဖိနေပါတယ်နော်အားနဲ့ဖိပါတယ်နော်မရသွားပါဘူးနော်အားနဲ့ဖိပါတယ်မရသွားပါဘူးနော်ဟုတ်ကဲ့နော်အတန်ညင်ညင်ညွန်ညွန်နဲ့ပဲဖြစ်ပါတယ် ကျွန်တော်တို့ဘောစစ်လဲမယ်လဲပြီးတော့ပြန်ပြပေးမယ်ဒီကစားချင်း ဟိုကျွန်တော်ကြော်ညာတဲ့ချောစီနဲ့ရောစထားတဲ့အနေအထားမှာပဲကျွန်တော်ဘောဓာကိုအချောပဲပြန်လှည့်ပြီးတော့เนาะပြန်စံတပြတ်တော်မှာဖြစ်ပါတယ်ဒီအားများတန်ထားတော့ပုတ် ကိုညာတော့မင်းတို့ဘောစီရလည်းမကြည့်ပဲနဲ့မင်းဒီဆက်ချက် ဟုတ်ကဲ့များအခုဆိုရင်ကျွန်တော်အင်ဂျင်ဝိုင်အကြနဲ့เนาะကျွန်တော်ကြော်ညာရတဲ့ချောစီနဲ့ထည့်ပြီးတော့စံတပြတ်တော်မှာဖြစ်ပါတယ်အခု7ဘိတ်ကဘောဓာဘာတန်ရမှမရှိပါဘူးเนาะဘာတန်ရမရှိတဲ့ဘောဓာကိုကျွန်တော်အခုအင်ဂျင်ဝိုင်အကြနဲ့ကျွန်တော်ကြော်ညာတဲ့စီနဲ့စံတပြတ်မှာဖြစ်ပါတယ်ဟုတ်ကဲ့အခုဆိုရင်ဝက်ဘိတ်တစ်ဘိတ်နဲ့ကျွန်တော်တို့စမ်းသပ်ပြမှာဖြစ်ပါတယ်နော်အတန်ညင်ညင်ညွန်ညွန်နဲ့ထွက်ပါတယ်နော်ဝက်ဘိတ်တစ်ဘိတ်ကျွန်တော်တို့စမ်းသပ်တယ်နော်ဝက်ဘိတ်တစ်ဘိတ်နော်ဝက်ဘိတ်တစ်ဘိတ်နဲ့စမ်းသပ်မှာဖြစ်ပါတယ်
ဟုတ်ကဲ့အတန်ဝက်ဘိန်းနှစ်ဘိန်းနဲ့နော်အတန်နည်းနည်းအင်ဂျင်ဝင်အကျနဲ့ဆိုအတန်နည်းထွက်ပေမဲ့ညံ့ညံ့ညွန့်ညွန့်ပဲနော်ကျွန်တော်လေပတ်သွားတာကိုမြင်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့အတန်ညံ့ညံ့ညွန့်ညွန့်ပဲပြောပဲအခုဆိုရင်ကဲဝက်ဆော့ဆရာတရားလောက်နည်းဖိပြပါနော်အင်ဂျင်ဝင်အကျနဲ့ပဲကျွန်တော်စမ်းသတာဖြစ်ပါတယ်နော်ဟုတ်ကဲ့ဖိပေးမယ်ခင်ဗျဖိမယ်နော်ဖိပါတယ်အားနဲ့ဖိပါတယ်အင်ဂျင်ဝင်အကျနဲ့ကျွန်တော်ကြော်ညာတဲ့ချောစီနဲ့နော်ဟုတ်ကဲ့ခင်ဗျာလေပတ်မှုမရတန့်သွားပါဘူးညင်ညင်ညွန့်ညွန့်ပဲအတန်ထွက်ပါတယ်နော်အဲ့ဒါကိုအခုကျွန်တော်စားမစားကျွန်တော်ပြန်ပြမှာဖြစ်ပါတယ်နော်ဘောတော့ခြိုက်သွားလားနော်ဘောတော့စားသွားလားကျွန်တော်ပြန်လဲပြမှာဖြစ်ပါတယ်ဟုတ်ကဲ့ကြည့်ပါခင်ဗျာနော်ကျွန်တော်ဂျီပုတ်တဲ့အနေထားလောက်ပဲရှိပါတယ်နော်ဂျီပုတ်တဲ့အနေထားလောက်ပဲရှိပါတယ်နော်ဘာမှခြိုက်ခြင်းပြုတ်ခြင်းမရှိပါဘူးကျွန်တော်ကြော်ညာတဲ့ချောစီနဲ့အင်ဂျင်ဝင်အကျနဲ့ကျွန်တော်စမ်းသပ်ပြတာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာအခုဆိုရင်ညီကိုမောင်နှမများကိုနောက်ထပ်စမ်းသပ်ပြမှာကတော့အင်ဂျင်ဝင်အကျနဲ့စမ်းသပ်ပြပါမယ်နော်အင်ဂျင်ဝင်အကျထည့်ပါမယ်အဲ့ဒီမှာနောက်ခုကန်ဘာကိုကျင်ညာကျင်နာကန်ကြားဘူးမရေရှိတဲ့တရားရှိတဲ့ဒီရေရှိတဲ့ကျဲနော်ဟုတ်ကဲ့အင်ဂျင်ဝင်ကျနဲ့ထည့်ပါမယ်နောက်တရားဘူးနော်တရားဘူးနဲ့ကျွန်တော်အင်ဂျင်ဝင်အကျတဲ့ကိုထည့်မှာဖြစ်ပါတယ်နော်တရားစားတဲ့တရားနော်စားကြထည့်မှာဖြစ်ပါတယ်နော်ဟုတ်ကဲ့နောက်ပြီးတော့ကျွန်တော်ရေနဲ့နော်ထည့်မှာဖြစ်ပါတယ်နော်ရေတတ်မှုရေနဲ့ဟုတ်ကဲ့နောက်ဒီဇယ်နော်ဒီဇယ်နဲ့ထည့်ပြီးတော့စမ်းသပ်မှာဖြစ်ပါတယ်နော်၃မျိုးပါနော်အင်ဂျင်ဝင်အကျရယ်နော်တရားရယ်နော်ရေရယ်နော်ဒီဇယ်ရယ်အဲ့ဒီ၄မျိုးရောပြီးတော့ကျွန်တော်တို့စီမပါပဲနဲ့သူကသူတီးတန့်ပြီးကျွန်တော်အရင်စမ်းပြမှာဖြစ်ပါတယ်သူကဒီတာတွေထဲထားတဲ့ကားကြီးရဲ့လေပတ်မှုပါအဲ့ဒါတောင်းလိုက်ပြီးဘယ်လိုဖြစ်မလဲဆိုတာဆက်ဆက်တာဒီဟာအဲ့ဒီ၄မျိုးပေါင်းစထားတဲ့ဟိုဟာတဲ့ပစ္စည်းနဲ့ကျွန်တော်အခုဆိုရင်ကျွန်တော်စီမပါပဲနဲ့ကျွန်တော်ကြော်ညာစီမပါပဲနဲ့အစမ်းသပ်ပြတ်သက်သွားမှာဖြစ်ပါတယ်အခုဘောတော့ clear ဖြစ်ပါတယ်အခုဘောတော့ဘာမှအရာမရှိပါဘူးဘာမှအရာမရှိတဲ့ဘောတော့နဲ့အဲ့ဒီခုနအရာဝတ္ထု၄မျိုးနဲ့စမ်းသပ်တာရောစထားတဲ့ဟာကိုအရင်စမ်းသပ်မှာဖြစ်ပါတယ်ဆက်ပြီနော်ဟုတ်ကဲ့ကဲစလဲပါပြီအခုဆိုရင်ဝက်ဘိတ်တစ်ပိတ်တင်မှာဖြစ်ပါတယ်နော်ဝက်ဘိတ်တစ်ပိတ်တင်ထားတယ်ဟောအငွေထွက်ပါတယ်ခင်ဗျနော်အပူချိန်များပြီးတော့အငွေပြန်ပါပြီနော်ဟိတက်လာပါပြီနော်ခဏပါပဲအခုချလိုက်တာနဲ့ဟိတက်လာဝက်ဘိတ်နှစ်ပိတ်ရပ်သွားပါတယ်ခင်ဗျနော်နှစ်ခေါက်လောက်ပြန်မပြီးပြန်ချကြည့်နော်ဝက်ဘိတ်နှစ်ပိတ်နဲ့ကရပ်သွားတာဖြစ်ပါတယ်နော်မြင်ရတဲ့အတိုင်းပါပဲအခုသူ့အရာဝတ္ထုအင်ဂျင်ဝင်အကျရယ်တရားရယ်ရေရယ်ဒီဇယ်ရယ်၄မျိုးပေါင်းစားထားတဲ့အရာနဲ့ကျွန်တော်စမ်းသပ်တာမလည်နိုင်ပါဘူးအငွေ့လည်းထွက်ပါတယ်နော်မြင်ရတဲ့အတိုင်းပဲဖြစ်ပါတယ်ခင်ဗျနော်အခုဝက်ဘိတ်တစ်ဘိတ်တော့မှနော်သူမလည်နိုင်ပါဘူးအငွေ့ထွက်အောင်မြင်ရမှာဖြစ်ပါတယ်ဟုတ်ကဲ့နောက်ကျွန်တော်တို့ကြော်ညာထားတဲ့ချိုးစီနဲ့ထည့်ပြီးတော့ပြန်လဲစမ်းသပ်မှာဖြစ်ပါတယ်ဒီဟုတ်ကဲ့အခုဒီအင်ဂျင်ဝင်အကျရယ်တရားရယ်ရေရယ်ဒီဇယ်ရယ်ရောစထားတဲ့အရေးထဲမှာကျွန်တော်စမ်းသပ်တာကိုအရာဝတ္ထုဟာနော်ဘောတော့တော်တော်ခြိုက်သွားပါတယ်မြင်ရတဲ့အတိုင်းပါပဲနော်တော်တော်ခြိုက်သွားပါတယ်နော်သူ့ရဲ့ဆက်လေပတ်မှုလည်းရပ်သွားပါတယ်နော်မြင်ရတဲ့အတိုင်းပါပဲနော်ဘောတော့ခြိုက်သွားတာကိုမြင်ရမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ကြော်ညာတဲ့ချောစီနဲ့ကျွန်တော်တို့ထည့်ပြီးတော့ပြန်လဲစမ်းသပ်ပြမှာဖြစ်ပါတယ်ကျွန်တော်စားတဲ့အရာဝတ္ထု၄မျိုးရောစားစီနဲ့ပဲကျွန်တော်တို့ကြော်ညာတဲ့ဟိုဟာ
ပတ်မိုးစီနဲ့ကျွန်တော်ထည့်ပြီးတော့စမ်းသပ်ပြမှာဖြစ်ပါတယ်ဟုတ်ကဲ့အခုဆိုရင်စတင်လက်ပါနေပါပြီနော်အတန်လဲညင်ညင်ညွန်ညွန်နဲ့ကြားရမှာဖြစ်ပါတယ်ဝိတ်ဝိတ်တပိတ်ထဲတယ်ဘာမှမဖြစ်ပါဘူးအတန်လဲငိမ့်တယ်မီးကိုထွက်တာလည်းမရှိပါဘူးနော်အေးစေးစေးတယ်နော်ကြားရဲ့ရေရဲ့ဒီဇယ်ရဲ့နောက်အင်ဂျင်ဝန်အကြရဲ့ရောစားထားတဲ့အရာဝတ္ထုတွေလဲဝိတ်ဘိန်းနှစ်ဘိန်းအေးစေးရရှိနေပါသေးတယ်နော်ကျွန်တော်တို့ကြော်ညာကဒီချောစီနဲ့ပေါင်းစားပြီးတော့အင်ဂျင်ဝန်ခုနအရာဝတ္ထု၄မျိုးနဲ့ပေါင်းစားပြီးတော့လေပတဲ့နေရာမှာအေးစေးပဲဖြစ်နေပါတယ်နည်းနည်းလေးဖိကြည့်ပါခင်ဗျဖိလို့ရတယ်ဖိတာဖိကြည့်ပါနော်ဖိစမ်းကြီးကဝိတ်ထထည့်မယ်လူအားနဲ့ဝိတ်ထထည့်မယ်ဟုတ်ကဲ့ကဲလူအားနဲ့ဝိတ်ထထည့်တယ်နော်ရတော့မရသွားဘူးလေပတ်မှုကောင်းလို့ပဲရှိပါတယ်ခင်ဗျနော်မြင်ရတဲ့အတိုင်းပါညင်ညင်ညွန်ညွန်နဲ့နော်လေပတ်မှုကမရပါဘူးနော်အင်မတန်ကောင်းမွန်တဲ့အနေအထားမှာရှိနေပါတယ်ခင်ဗျအခုဆိုရင်ခုနစမ်းသတဲ့လေပတ်တဲ့အနေအထားမှာစားရတဲ့အနေအထားနဲ့အခုကျွန်တော်တို့ပြန်လဲစမ်းသမှာအချောပဲလဲပြီးတော့နော်အဲ့တိုင်းပေးစားဘယ်လောက်စားသွားလဲမြင်ရအောင်ဒီဘောပဲရအခုကျွန်တော်စမ်းပြမှာတော့အခုခုနကျွန်တော်ဟိုဟာအရာဝတ္ထု၄မျိုးနဲ့ကျွန်တော်ချောစီနဲ့ထည့်ပြီးတော့လေပစမ်းသားတဲ့အနေထားမှာနော်မရပါဘူးနော်လူအားနဲ့ဖိဝိတ်ပဲပြင်လူအားနဲ့ဖိမရသွားပါဘူးအခုကျွန်တော်အဲ့ဒါကိုအဲ့ဒီအနေထားပဲကျွန်တော်ပြန်စမ်းသားမရဘောထောက်စားမစားနော်ကျွန်တော်ပြန်လဲစမ်းသားမှာဖြစ်ပါတယ်နည်းနည်းကြည့်ရှုလိုက်အောင်ခင်ဗျာဟုတ်ကဲ့ထည့်ပြီးဝက်ဘိတ်တစ်ပိတ်ထည့်ပါပြီနော်ဟုတ်ကဲ့အတန်လည်းမကြမ်းပါဘူးနော်ပုံမှန်ပဲသွားနေပါတယ်နောက်တစ်ပိတ်ထပ်ထည့်တယ်နော်နောက်တစ်ပိတ်ထပ်ထည့်တယ်အတန်နည်းနည်းလေးပြက်လာပေမဲ့ဘာမှမီကိုတွေပါထွက်လာမှမရှိပါဘူးနော်မီကိုထွက်လာမှုမရှိပါဘူးနော်ကောင်းစွာလေပတ်တော့ပဲကဲလူအားနဲ့ထပ်ဖိမှဖြစ်ပါတယ်ရဖိမယ်နော်ဟုတ်ကဲ့လင်းနေတော့ပဲခင်ဗျနော်ဘာမှရမသွားပါဘူးနော်အဲ့ဒီအနေထားပေါ်မှာကျွန်တော်တို့နော်ကျွန်တော်ဘောတော့စားမစားကျွန်တော်ပြန်ကြည့်မှာဖြစ်ပါတယ်အခုကျွန်တော်စမ်းသားတဲ့နော်အနေထားကျွန်တော်ခုနအရာဝတ္ထု၄မျိုးနဲ့ရောစထားပြီးတော့ကျွန်တော်ကြော်ညာတဲ့ချောစီနဲ့ထည့်တဲ့အချိန်မှာအခုလိုမြင်တွေ့ရမှာဖြစ်ပါတယ်ဘာမှမပူဘူးအငွေ့မထွက်တဲ့အပြင်အခုဘောထောက်ပါဘာမှစားခြင်းပြုခြင်းမရှိပါဘူးเนาะကျွန်တော်ကြီးချွတ်တဲ့အနေထားလောက်ပဲရှိပါတယ်ဒီမှာဘေးတိုက်နော်ဒီမှာတက်တဲ့နော်ဘာမှစားခြင်းပြုခြင်းမရှိဘူးဟာတွေ့နေရမှာဖြစ်ပါတယ်ကျွန်တော်တို့အခုကြော်ညာတဲ့ကျွန်တော်ပတ်မိုးစီနဲ့ထည့်ပြီးတော့အသုံးပြုတဲ့အနေအထားမှာနော်ကောင်းကောင်းမွန်မွန်နဲ့ချောချောမွေ့မွေ့ပဲနော်လေပတ်တာကိုတွေ့မြင်ရတဲ့အပြင်ဘောထောက်တွေကိုစားခြင်းပြုခြင်းမရှိတာကိုတွေ့မြင်ရမှာဖြစ်ပါတယ်ခင်ဗျာโอเคဟုတ်ကဲ့ခင်ဗျာကျွန်တော်တို့အခုစန္ဒပြသသွားတဲ့အင်ဂျင်ဝမ်ပန့်ပိုးအထောက်အကူပြုချောစီကတော့ Max Nano Super Series Engine Trimming ချောစီဖြစ်ပါတယ်ဒီချောစီဟာဆိုရင်ဖြင့် USA Technology American နည်းပညာနဲ့ထိုင်းနိုင်ငံမှာထုတ်လုပ်ထားတဲ့အင်ဂျင်ဝမ်ပန့်ပိုးအထောက်အကူပြုချောစီဖြစ်ပါတယ်ဒီချောစီကိုအသုံးပြုခြင်းအပြင်မော်တော်ယာဉ်တစ်စီးဟာပုံမှန်ကီလို1000မောင်းပြီးလဲနေကြအင်ဂျင်ဝမ်ကိုဒီချောစီအသုံးပြုခြင်းများဖြင့်ကီလို1000ခွဲအထိမောင်းလို့ရမှာဖြစ်ပါတယ်ဒီချောစီကိုအသုံးပြုခြင်းအပြင်အင်ဂျင်ပူချိန်ဟိတက်ခြင်းတက်တာမယ်အင်ဂျင်ဆွဲအားပေါ့ပါလာမယ်စီစားတက်တာလာမယ်အင်ဂျင်ရဲ့ချွတ်ယွင်းမှုတက်တာမယ်အင်ဂျင်ရဲ့တက်တန်းပိုမိုကြာရှည်အသုံးပြုလာနိုင်မယ်အင်ဂျင်ရဲ့အညစ်အကြေးများကို
တန့်စင်ပေးမှာဖြစ်ပါတယ်မိမိရင်အင်ဂျင်ဝိုင်ယိုဆက်၍အင်ဂျင်ဝိုင်ခန်းသွားတစ်တိုင်4 ကီလိုအထိဆက်လက်မောင်းနှင်လို့ရမှာဖြစ်ပါတယ်ဒီချောစီယာဆိုရင်ဒီဇယ်အင်ဂျင်ဓာတ်ဆီအင်ဂျင်ဆိုင်ကယ် crown o ဂီယာပေါက်စတဲ့နေရာမှာလဲထည့်သွင်းအသုံးပြုလို့ရမှာဖြစ်ပါတယ်စိတ်ဝင်စား၍မာယူအသုံးပြုခြင်းနဲ့ညီအကိုမောင်နှမများအနေဖြင့်ကရင်ပြည်နယ်ဖျားသုံးစုမြို့အမှတ်3ရပ်ကွက်ဘရင်နောင်လမ်းမကြီးအောင်ဟိန်းကားဘော်ဒီဆေးနဲ့ကားဆိုင်ကယ်အင်ဂျင်ဝိုင်အယောင်းဆိုင်ဖုန်းနံပါတ်39989253 ကိုလကားဝါရှော့ဖုန်းနံပါတ်39968696နဲ့ရဝဲမှစိတ်ဝင်စား၍မာယူ30ကျင်သူများအနေဖြင့်ကိုလှအောင်ဖုန်းနံပါတ်399691953301တို့ဆက်သွယ်မာယူနိုင်ပါတယ်ခင်ဗျာကျွန်တော်ကတော့စောတော်လန်ရေးဖြစ်ပါတယ်ကြည့်ရှုအားပေးတဲ့သူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ